cái alo mình là quá đi này bọn nó sáu rồi lúc đó không mà cho nó bông rồi chế ra đập nó bông rồi bà đấy ấy cả dài cho nó rồi thì pizza rồi ba trong nhà của phổ biến từ đây ấy liền của nó đẹp bông rồi bên bông chế tha này nó rồi caption pen này rồi khỏi đấy caption pen mà của nó thì caption pen bộ đấy đi nhà mà xuyên ra computer bọn nó figure one bọn nó figure one là sẽ figure two nó là sẽ figure three ấy làမျိုးthiết chỉnh này lúc xuyên bữaမျိုးthiết ăn mà lấy số đấy tiếng Hàn giáo được bảo đấyနောက်ထပ်တစ်ခုကဘာနဲ့တူလဲဆိုတော့ဒါလေးကဟိုစာအုပ်တော့လောက်တဲ့အခါမှာပေါ့နော်table of contents မာတိကထဲတာနဲ့အတူတူပါပဲဒါဆိုရင်ကျွန်တော်တို့လည်းဒီနေရာမှာပုံတွေကိုပုံတွေက figure 1 figure 2 figure 1ကတော့ဇာမျက်နှာဘယ်လောက်မှာ figure 2ကတော့ဇာမျက်နှာဘယ်လောက်မှာအဲ့လိုမျိုးလုပ်ချင်တယ်ဆိုရင်ကျွန်တော်တို့ကစာအုပ်ရဲ့နောက်ပိုင်းမှာလုပ်ပေးရတာပေါ့နော်အဲ့လိုမျိုး table of figures ဆိုပြီးတော့ပေါ့နော်အဲ့ဒါခေါ်လိုက်တယ်ဒါဆိုရင်ဒီနေရာမှာကဲဒါဆိုရင်အခုကျွန်တော်တို့ဒီနေရာမှာဒီပုံတစ်ပုံကို figure ထဲမှာပေါ့နော် figure ထဲမှာဖြစ်တဲ့အတွက် home ထဲမှာ caption ဆိုတာရှိရတာပေါ့နော်ကဲပထမဆုံးကျွန်တော်တို့ကဒီနေရာမှာရှားမှာ caption ဆိုတာကိုလိုက်ရှာမယ်အဲဒီ home ပေါ့နော် home မှာဆိုရင်ဒီမှာဒါတွေကတော့ heading လောက်ထားတဲ့ heading 1 heading 2ပြီးရင် caption ကဒီနေရာမှာ caption ရှိနေတာပေါ့နော်caption ကိုcaption ဆိုပြီးတော့ဒီမှာရှိနေအကယ်၍ဒီနေရာမှာ caption မရှိဘူးဆိုရင်တော့ဒီမှာလာထည့်ပေးလို့ရတာပေါ့နော် caption မရှိဘူးဆိုရင်ဒီမှာအခုကတော့ caption ရှိနေတယ်ပြောပါနော် caption ထည့်ချင်တဲ့နေရာကိုရှာပေးရတယ်ပြီးရင်ဒီနေရာမှာ caption လိုက်ရှာcaption ဒီမှာနော် caption ရှိနေပြီတကယ် caption ကမရှိဘူးဆိုရင်ကျွန်တော်တို့က clear formatting ခေါ်လို့လည်းပေါ့နော် clear formatting လုပ်လိုက်တဲ့အခါကျတော့ caption ဒါဆိုရင်ကျွန်တော်တို့ဒီနေရာမှာ caption ကို modify လုပ်ပါမယ်caption ကို right click ထောက်ဒီနေရာမှာ caption ချမယ့်နေရာမှာတစ်ချက် click ရှာပြီးတော့ဒီနေရာလေးကိုဝင်မယ် more ကိုဝင်မယ် more ထဲဝင်ပြီးရင် caption ဆိုတဲ့နေရာမှာ modify ကိုနှိပ်ပေးပါ modify မှာ caption ကိုဘာ color သုံးချင်နော် caption ကိုသုံးချင်တဲ့ color လေးတွေကိုဒီနေရာမှာ more ကိုဝင်လိုက်တဲ့အခါကျတော့ right click ထောက်ပြီးတော့ note data လေးနဲ့ remove from style data လေးနော်အခုဆိုရင် caption ရှိသေးလားဆိုတော့ဒီကောင်ကြည့်အောင် caption မရှိတော့ဘူးပေါ့နော် caption မရှိတော့ဘူးဆိုတော့ကျွန်တော်တို့ကcaption ထပ်ထည့်ပေးရမှာပေါ့နော် caption ထည့်မယ်ပုံမှန်အပြင်ဆိုတော့ caption မရှိနေဘူးပေါ့နော် caption မရှိဘူးဆိုရင်တော့ caption ထပ်ထည့်မယ် caption ထပ်ထည့်ဖို့အတွက်ဒီနေရာလေးကိုဝင်မယ်ဒီနေရာမှာ style ဆိုတဲ့နေရာကိုဝင်မယ် order control shift s နော် order control shift s ဆိုပြီးတော့ပြရမှာဖြစ်ပါတယ် order control shift s နော်ဒါဆိုရင် style ဆိုပြီးတော့ကြားလာမယ် order control shift s အဲ့ style ဆိုတဲ့နေရာမှာဒါရွေးပေးရမယ်ရွေးပေးတဲ့အခါမှာ caption ကိုလိုက်ရှာပါ caption ဒီနေရာမှာ caption လိုက်ရှာcaption ဒီနေရာမှာရှိနေဘူးဆိုရင်တော့ဒီနေရာမှာ option ဆိုတာတခုရှိပါတယ် option လေးကိုထပ်ဝင်ပေးပါ option လေးကိုထပ်ဝင်ပေးတဲ့အခါမှာ select styles to show ဆိုပြီးတော့ရှိတယ် select style to show all style ရွေးလိုက်တဲ့အခါကျရင်တော့အကုန်လုံး style တွေအကုန်လုံးပေါ်လာလိမ့်မယ်ပေါ့နော်ပေါ်လာမယ် okay style အကုန်လုံးပေါ်လာပြီဆိုတော့အဲ့နေရာမှာ caption ကိုလိုက်ရှာပါ caption တွေ့ပါပြီဒါကြောင့်ဆိုရင်အခုကျွန်တော်တို့ caption ဆိုတာတွေ့ပြီပေါ့နော် caption ဆိုတာကိုတွေ့ပြီဆိုတော့ရွေးပေးပါ caption ကိုရွေးပေးပါ caption ရွေးပေးလိုက်တော့ဒီနေရာမှာရောက်လာပြီလားဆိုတော့မရောက်လာဘူး modify နှိပ်လိုက်ပါ modify နှိပ်လိုက်
caption 2 is modified name caption team balomane so caption figure ko select ထားပါမယ် calibrate နဲ့ပဲလုပ်ပါမယ် calibrate အသုံးပြုပါမယ်ဘိုးရောမလို့ဆိုတော့ထုတ်ထားလို့ရတယ်ပြီးရင်တော့နောက်ထပ်အနီးမသုံးရင်ဆိုတော့ caption မှာဒါပေါ့နော်ခင်းရအောင်နော်ခင်းရအောင်ရှင်းမယ်အဲ့လိုမျိုးလေးရတယ်နောက်ထပ်တစ်ခုကဘာယူဖို့လို့ဆိုရင် okay နေလိုက်ပြန်ဒီနေရာမှာဝင်လာပြီလား caption ဝင်လာပြီလားဆိုတော့ဝင်လာပြီနော်ဝင်လာပြီဆိုရင်သူ့တော့ဆက်ပြလိုက်caption ဝင်လာရမယ်နော် caption ဝင်အောင်အရင်ဆုံးတော့မယ် caption ဝင်ဖို့အတွက်ဒီနေရာကိုထပ်တော့ကြည့်ပါမယ်အဲ့မှာ caption ဆိုတာရှိတယ် modify select delete caption remove all no data update caption to match selection that doesn't ဆက်ဝင်ပြီလားကြည့်အောင် caption မဝင်သေးဘူးနော် caption မဝင်သေးဘူးဆိုရင်နောက်ထပ်ဒီမှာပဲထပ်ထည့်တဲ့ဟာတွေကတော့ဒီ short preview လား short preview caption preview ပေးလိုက်ပြီတော့နော်ပေးလိုက် caption ကိုပဲဝင်caption ကိုဒီမှာ modify ဒီကလေးလုပ်လို့ရတယ် delete caption နော် modify လုပ်မယ် modify ဒါ caption ဒီမှာမဝင်ပြီမဲ့ကျွန်တော်တို့ကဒီမှာ modify လုပ်ထားမယ်ဆိုရင်ဒီမှာ caption ထည့်ကြည့်မယ် caption ထည့်တဲ့အခါကျတော့ဘယ်နေရာမှာထည့်ရမလဲဆိုရင် references မှာထည့်ရမယ် references မှာ insert caption ဆိုတာရှိတယ် figure 1ဆိုတော့ဒီမှာသတ်မှတ်ထားတဲ့အတိုင်းကိုဒီမှာပြပေးတာပေါ့နော်တစ်ခါတလေဒီမှာ home ထဲမှာမဝင်ဘူးဒီကနေ style ကနေလုပ်ရတဲ့အတူတူပါပဲဒါဆိုရင် figure 1 level က figure လိုပဲတက်မယ် figure တော့ table အဲ့ဒီမျိုး equation သုံးမျိုးလုပ်လို့ရတယ် equation နဲ့လုပ်လို့ရတယ် equation 1ဒီမို့figure 1 figure နဲ့လုပ်လို့ရတယ် table 1အဲ့လိုမျိုးဒါဆိုရင်ဒါပုံဆိုတော့ figure နဲ့လုပ်ချင်တယ်ဒီရွေးသူကဘယ်လိုမျိုးလုပ်လို့ရ equation နဲ့လုပ်လို့ရတယ် table ဇာတ်လေးတွေလုပ်လို့ရတယ် figure ပုံလေးတွေလုပ်လို့ရတယ်figure 1ဆိုပြီးတော့ automatic ပေါ်ပေးတာပေါ့နော် caption တွေက figure 1 computer ဆိုပြီးတော့ဒါမှC1 PU ဒီက computer ဒီက okay နော်ဒါဆိုရင် figure 1 computer ဆိုပြီးတော့ရသွားပြီဒါကိုတော့ figure 2 insert caption နဲ့ပါ figure 2 to be after after AF here after after okay ဒီနေရာမှာ caption 3က Adobe Bridge insert caption ဝင်နေပါတယ် insert caption Adobe Adobe Bridge okay နေပါတယ် figure 4ပေါ့နော်ဒီခါကျတော့ figure 4 automatic သူပေးတာပါ figure 4 Adobe InDesign okay figure 4ပြီးရင်တော့ figure 5ပါနော် figure 5မှာ insert တစ်ချက်ရှာ insert caption တော့ figure 5က join with ပါ Adobe join with ပါဆိုပြီးတော့ရိုက်ခဲ့ပါဒါကိုပေးထားတဲ့နာမည်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့က develop content store မှာပြပါတယ်develop figure ပေါ့နော် insert develop figures ဒီပုံလေးကို table နော်ဒီစာမျက်နှာမှာဘယ်ပုံရှိနေတယ်ဆိုတဲ့အားလေးကိုဖော်ပြတာဖြစ်ပါတယ်Adobe Inco မှာလည်း insert caption နှိပ်ပါတယ်Adobe Adobe Inco ဒါဆိုရင်6ခုရသွားပြီနော်ဒါဆိုရင်ဘယ်စာမျက်နှာမှာဘယ်ပုံရှိနေလဲဘယ်စာမျက်နှာမှာဘယ်ပုံရှိနေလဲစာမျက်နှာ100နဲ့တင်မှာတော့ဘယ်ပုံစာမျက်နှာ100နဲ့2မှာတော့ကွန်ပျူတာပုံစာမျက်နှာ100နဲ့3မှာတော့ဘာပုံရဲဆိုပြီးတော့ပုံတွေပေါ့နော်အဲ့ဒါကိုကျွန်တော်တို့တွေဘယ်လိုသိရအောင်လုပ်မလဲဆိုတော့ references တွေက insert develop figures ဆိုပြီးတော့နှိပ်ပြရမှာဖြစ်ပါတယ် insert develop figures ပြီးတော့ဒီနေရာမှာ style တွေရွေးလို့ရပါတယ် style မိမိတို့ကြိုက်တဲ့ style ကိုရွေးပါတယ်ရွေးပြီးတော့ဒီမှာ
update ပေါ်ပေးတာပေါ့နော်ပြန် front template နဲ့ format ကတော့ okay နဲ့လိုက်လို့ရှိရင်ဒီကတစ်ခါလေးဒီမှာseminar 2မှာကြတော့ computer ရှိတယ်seminar 3မှာကြတော့ Adobe After Effects ပုံရှိရပါတော့ seminar 3မှာ seminar 4မှာကြတော့ figure 3ရှိတယ် seminar 5မှာကြတော့ figure 4 Adobe Design seminar 6မှာကြတော့ Adobe Dreamweaver ရှိတယ် seminar 7မှာ Adobe Encode ဆိုပြီးတော့သူက table of contents ပေါ့နော်ဒီပုံတွေကိုသူက seminar နဲ့ဘယ် seminar မှာတော့ဘယ်ပုံရှိနေလဲဆိုတဲ့ဟာကိုပြပေးတာဖြစ်ပါတယ်တမျက်နှာလေးမှာလည်းပုံ2ပုံထည့်မယ်ဆိုရင်တော့ seminar တမျက်နှာမှာပုံ2ပုံနဲ့နေပြီးတော့မြင်ရမှာဖြစ်ပါတယ်ဒါဆိုရင်တော့စာအုပ်တွေပါတယ်လုပ်တဲ့အခါမှာပေါ့နော်ဒီ table of insert table of figure ဆိုတာတော့အရင်အရေးကြီးတယ်နောက်ပြီးတော့မနေ့ကပြောထားတယ်table of content ဆိုတာလည်းအရေးကြီးတာပေါ့နော်အဲ့ဒါလည်းအရင်သင်ခန်းစာတွေမှာရှင်းပြထားပြီးဖြစ်ပါတယ်ဒါဆိုရင်စာအုပ်ပြုလို့ရှင်တဲ့အကြောင်းဒီကြောင်းသားတွေကဒီ news တွေကိုပပနာရထားမှတာပြင်စင်ပြေမှာပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ်အကြောင်းဒီကြောင်းသားတွေအားလုံးအဆင်ပြေကြပါစေ